Oporino 5 Picture Life Together အည the to to ာတောင်သူလယ်သမားတွေရဲ့အစာငတ်ခမ်းဆာနာပြမှုမတိုက်ခင်မှာ Daily Myanmar နဲ့အနီးတစ်ဝိုက်ကမိုဘိုင်းအင်တာနက်ကွန်ရက်တွေကိုအာနာဘိုင်းကဖြတ်တောက်ထားစေခဲ့ကြောင်းသိရပါတယ်။ဇန်နဝါရီ30မှာလယ်သမားတွေကတရရဲ့ချအစာငတ်ခမ်းဆာနာပြမယ်လို့ကြေညာထားတာပါ။ဒါပေမဲ့လည်းအဲ့ဒီမနက်အစောပိုင်းတည်းက Daily Myanmar အနီးတစ်ဝိုက်နေရာတချို့မှာမိုဘိုင်းအင်တာနက်ဝန်ဆောင်မှုတွေအုံပြုတ်လုမရတော့ပဲဖြစ်သွားခဲ့ပါတယ်။ အေးနီယာမှာလေယာထောက်ကောင်ရောက်ချည်အစီမံတဲ့တည့်ရတဲ့ပတ်သက်လို့အဆွေရနဲ့လေသမားကြီးကြာကလာရှီကြာသဘောရွဲခွဲလွှမှုတွေရှိနေတာပါဗျ အခုသတင်းဘက်ထဲမှာတော့အငင်းပွားမှုတွေပို့ဖို့ပြင်းထန်လာပြီးတော့ရဲရုံနယ်စံပြလဲသမားတွေပြိပကခဖြစ်ရကတဥသည်ပြီးရာနေချီပြီးထိခိုက်ဒဏ်ရာရရှိခဲ့ရလဲဖြစ်ပါရဲအိန္ဒိယအစိုးရကအဆိုပြုပြထားလိုက်တဲ့စိုက်ပျိုးရေးထုတ်ကုန်ဥပဒေတွေကိုတောင်းဆိုလဲသမားတွေကမလိုလားကြပါဘူးဒီဥတွေဟာလေယာထုတ်ကုန်ဈေးနှုန်းတတ်မှတ်ရောင်းချခွင့်ကိုပို့ပြီးလွတ်လပ်လာစေတဲ့အတွက်တောင်းသူတွေမှာအချိုးကျစုတိုးပွားလာမယ်လို့အစိုးရကပြောပါတယ် ဒါပေမဲ့တောင်ငူလေသမားကြီးရဲ့အမြင်မှာတော့ဒီဥပဒေကြောင့်လုပ်ငန်းစုကြီးတချို့ကလေယာထုပ်ကုန်ဈေးွက်ကိုလဝက်ကြီးအုတ်ခွင့်ရသွားပြီးသူတို့အတွက်နေနာစေတယ်လို့ယူဆနေကြပါဗီကရရဲ့နေရာပိုင်းတွေတွင်ဒိလီမျိုးတော်ကိုလေသမားကြီးထောင်းတဲ့ချီစွွေးချီတက်ဆနပြမှုတွေဖြစ်ပေါ်ပြီးအဆိုးရနဲ့အညိမ့်နိုင်မှုတွေရှိခဲ့ပေမဲ့ထိရောက်တဲ့အောင်မြင်မှုတော့မရခဲ့ပါဘူးဒီဆနပြပွဲတွေဟာအိန္ဒိယရဲ့ပြည်တော်စုနှင့်ချောက်ရွာအခုတည်တဲ့အစောပိုင်းမှာပြန့်ပြီးတော့အရှိမင်းတက်လာတာလည်းဖြစ်ပါတယ် January 30မှာတော့ Daily Today မှာ internet connection ရက်ဖြတ်တောက်ထားတဲ့ဖြင့်ရက်တဖွဲ့ဝင်နှုံချုံရင်အင်အားကိုလည်းတိုးမြင့်ပြီးတော့ဖြန့်ချထားလိုက်ပါတယ်။တချို့နေရာတွေမှာဆနာပြလဲသမာတွေနဲ့ရဲတွေရာပြိပတ်ခါတချို့လည်းဖြစ်ပေါ်ခဲ့ကြောင်းသိရပါတယ်။ဒီတော့တွင်အနေနဲ့ရဲကလဲသမာတွေဟာအစာငတ်ခတ်ဆနာပြကြမဲ့နေရာမှာလှောက်ရောက်ပြီးတော့စူဝေးခဲကြကြောင်းစီစဉ်သူတွေကပြောကြားထားပါတယ်။ တောင်ငူလေသမားခေါင်းဆောင်လေးကစင်ကူးနဲ့တခြားနှစ်နေရာမှလှူစုပြီးတော့အစာငတ်ခံဆန္နာပြခဲ့ကြအောင်အဲ့ဒီနေရာတွေကိုအစိုးရကအင်တာနက်ဖြတ်တောက်ထားကြအောင်ဆွတ်ဆွဲခဲ့ကြပါရယ်လေသမားတွေနဲ့အစိုးရကိုဇလရီချာမှတွေ့ဆုံဆွေးနွေးမှုတွေ7ပြည်ပြုလုပ်ခဲ့ပြီးဖြစ်ပေမဲ့မူဝါဒနဲ့ပတ်သက်လို့ညှိနှိုင်းအတူပြုဖို့ခက်ခဲနေသေးလို့လဲတည်ရပါရယ်